အားလုံးမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့တော်ဝမ်ကွန်ပျူတာဟာဝဲနက်ဝတ်ထရိနင်းဆိုလူချင်းစာနာမှာကြိုဆိုပါတယ်ကျွန်တော်ဒီနေ့လက်ဆန် 5.3 အနေနဲ့မိုက်ခရိုဆော့အေဂျမ်မှာအပေါင်းအနှုတ်အမြောက်အစားတို့သုံးခြင်းသင်ခန်းစာနဲ့ဖော်မြူလာ၃မျိုးအေဂျမ်ရီဆာ့ချ်တွေထုတ်အောင်ပြုလုပ်ခြင်းသင်ခန်းစာကိုကျွန်တော်ဒီနေ့သင်ကြားမှာဖြစ်ပါတယ်ဒီပုံစံကိုကျွန်တော်ယူမှုရိုက်
ဒီအကောင်လုံးဇာတ်ရည်အတူတူညီမဖြစ်ညီတူညီမဖြစ်ခြင်းကျွန်တော်ဘယ်လိုတော်ပြီးလောပါမယ်ဆိုရင်ဒီရှေ့ကရိုဟီတင်းနဲ့ကောလန်ဟီတင်းတွေကိုဆက်လက်မှတ်ပါမယ်ဆက်လက်မှတ်ပြီးတော့မှကျွန်တော်အချင်းချင်ညီပါမယ်ဒီမှာကျွန်တော်ဘာရင်းမယ်ဆိုရင်ရိုးနံပါတ်ရေးမယ်အာအိုအယ်ရူနံပါတ်ဒီရိုးနံပါတ်ကိုကျွန်တော်အလဲကြားဖို့တဲ့ဆိုရင်ရိုးနံပါတ်ပါတဲ့အကွက်နှစ်ကွက်ကိုဆက
ဒီဆဲကွက်လေးကိုဇလတ်မှတ်မယ်ပြီးရင်ကျွန်တော်ဒီမှာရောင်လေးရောင်သွားပြီးတော့ရွေးလိုက်ပါမယ်နော်โอเคဟုတ်ပြီအဲ့တော့ဆိုတော့ကျွန်တော်တို့အခုဆိုရင်ကျွန်တော်အမှတ်တွေကိုပေါင်းမယ်ပေါင်းတဲ့နည်းကျွန်တော်အရင်ဆုံးအော်တိုဆန်းနဲ့ပေါင်းနေတင်မိမယ်နော်အဲ့ကျွန်တော်ဒီမျိုးပေါင်းမယ်ဒီအရှေ့နောက်ပေါင်းမယ်ပေါ့အခုအရှေ့နောက်ပေါင်းမယ်ကိုပေါင်းနေတဲ့အမှတ်တွေကိုယူလို့ဆက်လက်မှတ်လိုက်မယ်ပြီးရင်ကျွန်တော်တို့ reset stretch နဲ့အကွက်တီကိုကျွန်တော်တို့ဆက်လက်မှတ်လိုက်ပါပြီးရင်ဒီမှာအော်တိုဆန်းဆိုပြီးတော့နှိပ်ပေးလိုက်ပါโอเคเนาะအဲ့ဒါဆိုရင်တော့ဒီအော်တိုပေါင်းမိသားဖြစ်ပါတယ်ကျွန်တော်တို့ဒီအခုဒါကအရှိန်တော့ပေါင်းတာတောင်မြောက်ပေါင်းခြင်းနဲ့ကျွန်တော်တို့ဆက်လက်မှတ်ပါ reset ထွက်ခြင်းနဲ့အကွက်တီကိုကျွန်တော်တို့သွားလိုက်ပါပြီးရင်ဒီဘက်က home တက်ထဲက editing group တွေက auto send ဆိုတဲ့ဟာလေးကိုနှိပ်လိုက်ပါအဲ့ဒါဆိုရင်ကျွန်တော်တို့ automatic ကျွန်တော်တို့အမှတ်တရကျွန်တော်တို့ပေါင်းမိသားဖြစ်သွားပါလိမ့်မယ်เนาะဒါက auto send ကို3နှိပ်တက်ပါ auto send ကို auto send ဒီကျွန်တော်တို့ဒီပေါင်းလို့ပဲရတယ်နှုတ်လို့မရဘူးเนาะโอเคပေါင်းလေးတစ်မျိုးပေါ့နောက်ထပ်ပေါင်းလေးတစ်မျိုးကကို result ထွက်တဲ့အကွက်ကိုဆက်လက်မှတ်လိုက်ပါပြီးရင် equation ချလိုက်ပါပြီးရင်ကိုပေါင်းတဲ့ဟာလေးဆဲကွက်လေးကိုဆဲကွက်လေးကိုဆက်လက်မှတ်ပြီးရင် plus နောက်တစ်ခုဆက်လက်မှတ် plus ကိုဆက်လက်မှတ် plus နောက်တစ်ခုဆက်လက်မှတ် plus နောက်တစ်ခုကိုဆက်လက်မှတ် plus နောက်တစ်ခုကိုဆက်လက်မှတ်ဟောပြီးတော့ပြီးရင်အနာခေါ်လိုက်ပါအဲ့လိုတူတူပါပဲဘယ်လိုပဲဖြစ်ဖြစ်တူတူပဲเนาะဆိုတော့ကိုအဲ့ဆိုရင်ပြီးသွားရင်ဒီကောင်လေးကိုခုနကလိုဒီဒီဟာကိုဒီတောင်းအောင်တောက်ပြီးတော့အောက်ကိုဆွဲချနိုင်ရင်ဒီခုနကဖော်မြူလာတိုင်းအကုန်လုံးမယ်လို့ပြောတာပါဟုတ်ပြီနော်ဒီမှာဖော်မြူလာဘာမှပါတဲ့တိုင်းအကုန်လုံးမယ်လို့ပြောချင်တာပါအဲ့တော့ကျွန်တော်တို့အမှတ်တွေအကုန်လုံးဒီမျိုး results တွေထွက်လာပါမယ်နော် okay ဟုတ်ပြီဒါပေါင်းနေပါဟုတ်ကျွန်တော်နှုတ်တဲ့နေရာဘယ်လိုလဲကျွန်တော်ဒီနေ့အပေါင်းနှုတ်မြောက်စာတင်မယ်လို့ကျွန်တော်ပြောထားတယ်အဲ့တော့ exam မှာကျွန်တော်တို့အပေါင်းနဲ့နှုတ်တွေကိုကျွန်တော်ဘယ်လိုလုပ်မလဲပေါ့နော် okay အဲ့ဆိုရင်ကျွန်တော်ပေါင်းကြည့်အောင်နော်တခုကို reset ထွက်ခြင်းတဲ့အကွက်ကိုကျွန်တော်ဆက်လက်မှတ်ပါအဲ1နဲ့1နဲ့ပေါင်းရင်ဘယ်လောက်ရမလဲဆိုရင်1ပေါင်း1 okay 2ရတယ်ဟုတ်တယ်နော်ဒါကပေါင်းမယ်1ကို reset ထွက်ခြင်းတဲ့အကွက်ဆက်လက်မှတ်1အပေါင်း1နှုတ်2ပေါ်ရတယ်ဆိုရင်3ရရပါတယ်ဟုတ်ပြီနော် okay အဲ့တော့အနှုတ်ပေါ့နော်ဆိုတော့အနှုတ်ကြီးကြီးတဲ့နော်အောင်နော်အဲ့တော့10တဲကအနှုတ်အောင်နှုတ်မယ်ဆိုရင်ငါးကိုနှုတ်ဘာရလဲငါးရတယ်ဟုတ်ပြီနော်ဆိုတော့ဒါဆိုရင်ကဏ္ဍကြီးရလို့လို့မြောက်လားဓတမရလို့လို့မြောက်လားရတာပေါ့အမ်12ဓတမ5အနှုတ်17 sorry no 17ပေါ့ဓတမ5ဒါဆိုရင်ကျွန်တော်အနှုတ်ရပြီနော်အရင်ဆုံးကို reset ဆွဲချင်တဲ့ဘက်မှာဆက်လက်မှတ်ပါဟုတ်ပြီ equation ရေအမြောက်ကြတော့ကျွန်တော်နှစ်အမြောက်ရေးမယ်ဆိုရင်ကျွန်တော်တို့ဒီခရီးပွင့်လေးเนาะကျွန်တော်ကီးဘုတ်မှာကျွန်တော်ဒီတင်ငင်တာလေးပါဒီတင်ငင်တာလေးဒီခရီးပွင့်လေးပေါ့เนาะဒီခရီးပွင့်လေးကအမြောက်တင်ငင်တာပါဒီတင်ငင်တာလေးကတော့ကျွန်တော်တို့ဒီ forward slash လေးကတော့အစားတင်ငင်တာလေးပဲเนาะအဲ့တော့အမြောက်ဆိုတော့နှစ်အမြောက်ခရီးပွင့်လေး5ဘယ်လောက်ရမလဲ30ဟုတ်တယ်နော်30ရတာဒီ A ဈေးမှာကျွန်တော်တို့မြောက်တာပါအဲ့တော့ကျွန်တော်တို့ထပ်ပြီးတော့မြောက်ကြည့်အောင်ကျွန်တော်တို့30အမြောက်100ဘယ်လောက်ရမလဲဆိုရင်1000ဟုတ်တယ်နော်1000ရတယ်ဒါဒီအမြောက်အစားကြတော့ကျွန်တော်တို့ဘယ်လိုစားမလဲ30နော်အစား5ဘယ်လောက်ရမလဲ200 okay နော်အဖြေရ200ဟုတ်ပြီနော်အဲ့ဆိုရင် equation 30အစား2 500ဟုတ်ပြီဒါဆိုရင်ကျွန်တော်တို့ A ဈေးမှာအပေါင်းတို့နှောက်တာလို့လို့ရအောင်ပါပြီနော်အဲ့တော့အပေါင်းဒီအပေါင်းတင်ကအမြောက်ဒီအပေါင်းတင်ကအနှုတ်ဒီနှုတ်တင်ကဒါမှမဟုတ်ကျွန်တော်တို့အစားကြတော့ဒီ key point တွေကိုသုံးမယ်နော်sorry အမြောက်ကြတော့ဒီ key point တွေကိုသုံးမယ်အစားကြတော့ကျွန်တော်တို့ဒီကျွန်တော်တို့ forward slash တွေကိုသုံးပါမယ် okay နော်အဲ့တော့အပေါင်းတို့နှောက်စာရအောင်ပါပြီဆိုရင်ကျွန်တော်နောက်ထပ်တင်ကစာဆက်တက်အောင်နော်အဲ့တော့ကျွန်တော်တို့ဒီမှာ reset stretch နဲ့ reset stretch နဲ့ဆိုရင်ကျွန်တော်တို့ဘယ်လိုလုပ်မလဲ okay အဲ့တော့ကို reset stretch နဲ့အကွက်ကိုဆက်လက်မှလိုက်လူတွေအကုန်လုံးကြောင်းသားတွေအကုန်လုံးရဲ့ subject တစ်ခုချင်းတွေကိုကျွန်တော်တို့ကလိုက်ကြည့်ပြီးတော့အဲဘယ်သူအောင်လဲဘယ်သူကြတယ်လို့လိုက်ကြည့်မယ်ဆိုရင်ကြောင်းသားကြောင်းသား10ယောက်တယ်မလို့ကြောင်းသားယောက်များများတဲ့ခါတိုင်းကျွန်တော်တို့အဆင်မပြေဘူးအဲ့တော့ကျွန်တော်တို့ဘာသုံးလဲဆိုရင် formula ဆိုတာသုံးရမယ်အဲ့ဒီမှာ formula သုံးဖို့သုံးနည်းဆိုတော့ကျွန်တော်ဒီ basis ဆိုတဲ့သင်ခန်းစာလေးမှာထည့်ပြီးတော့ပြောထားတာဖြစ်ပါတယ်နော် formula သုံးလို့ရတယ်ဘလို့သုံးရလဲဆိုတော့ကျွန်တော်ယူလို့ပြပါမယ်เนาะအဲတော့ကို reset ထွက်ခြင်းတဲ့အကွက်ကို equation ကြီးလိုက် if quinza n if quinza and n quinza by o greater than ကျွန်တော်အမှတ်တရ39ရမှာ
39 comma အောင်မှာနော် physics ကိုကိုဇလမ်မှာ greater than 39 comma chemistry ဒီကျွန်တော်ရိုက်တာမှန်တယ်များဒီမှာ formula ပါမှာလာပေါ်တယ်နော်အဲ့လားမလို့ဒီကောင်ကို formula လာလို့ပါ39 comma math greater than 39 comma english greater than 39 commaမြန်မာ greater than 39ဟုတ်ပြီနော်ကျွန်တော်ပြင် green pen comma open embedded comma pass pen close embedded comma comma open embedded comma f sorry f e i l f close embedded comma ပြင်အနားခေါက်လိုက်ပါအဲဆိုရင် resist က tough ဆိုတဲ့ resist ထွက်လာပါတယ် okay အဲ့ formula တိုင်းပဲအောက်မှာတုံးမယ်ဆိုပြီးတော့ဒီ down လေးကိုတုံးလိုက်ပါဒါလေးက form ကို copy ကူးတဲ့သင်ငယ်သားလေးနော်โอเคဒီမှာတယောက်ကြာတယ်35မှတ်နဲ့ကြာတယ်ဒီမှာလည်းတယောက်ကြာတယ်38မှတ်နဲ့ကြာတယ်ဒီမှာလည်းတယောက်ကြာတယ်32မှတ်နဲ့ကြာတယ်ဒီမှာတယောက်ကြာတယ်30နဲ့ကြာโอเคဟုတ်ပြီအဲ့တော့ positive phase တွေရပြီဆိုတော့ကျွန်တော်တို့ဘယ်လိုလုပ်မလဲဆိုရင်ဒီ positive phase တွေကိုကျွန်တော်တို့အစင်လိုက်ပြန်စီပါမယ်ဟုတ်ပြီနော်အစင်လိုက်ပြန်စီမယ်ဆိုတော့အဲpass ဖြစ်တဲ့ကောင်တွေပေါ်ဆုံးမှနေအရင်တော့အမှတ်နားရတဲ့ပေါ်ဆုံးမှထားမယ်เนาะအဲ့တော့ soft လို့ခေါ်တယ် sort เนาะကျွန်တော်ဒီ data တက်တယ်ဟာ sort ဒီ soft လို့ပြော soft ဆိုတာ C ရပါတော့เนาะ select နဲ့ဒီ number တက်တဲ့နေ့တွေ row number 1နဲ့2တွေက sign တယ်เนาะအမှတ်တင်နေ sign เนาะအမှတ် row number 1နဲ့1 what data တွေเนาะဒီ to the match ကိုကျွန်တော်တို့အရင်ဆုံး select မှတ်လိုက်ပါပြီးရင်ကျွန်တော်တို့ data တက်တယ်ကအခုကျွန်တော်လုပ်နေတာကအမှတ်နားဆုံးပေါ်ဆုံးမှထားမယ်เนาะအခုဆိုရင်အမျက်တွေကပေါ်တော့ဖြစ်နေလို့soft ကိုတောင်းလိုက်ပါပြီးရင် reset ထွက်ချင်တာဘယ်ကိုလန်းဆိုရင် k ကိုလန်းเนาะ k ကိုလန်းမှာ reset ထွက်ချင်တာအဲ့တော့ soft by k ကိုလန်း reset က smallest to ledger လား ledger to smaller လား okay ledger to smaller အစင်မှန်များတဲ့ကောင်အပေါ်ဆုံးမှာရှိပြီးတော့နည်းတဲ့ကောင်ကအောက်ကိုရောက်သွားနိုင်မယ်เนาะ okay ပြီးရင်ကျွန်တော်တို့အကယ်၍သာ smallest to ledger ထားကြည့်အောင်အစင်ကျွန်တော်တို့ဘာဖြစ်လဲဆိုရင်ငယ်တဲ့ကောင်အပေါ်ရောက်ပြီးတော့ကျွန်တော်တို့ဒီမှာနည်းလေးကောင်ပေါ်ရောက်ပြီးမှနားလေးကောင်အောက်ရောက်နေတယ်နော်ကျွန်တော်တို့တကယ်လို့ကမှ ledger to small အဲ့မှာသတိထားမှာကျွန်တော်တို့လုတ်ချင်တဲ့ဟာဒီကျွန်တော်ကြောင်းသားတွေမှားတဲ့အမှားက select map ပဲနဲ့သွားလုတ်တာပါ select map ရင်လေ total mass ဆိုတဲ့ဒီ k column ကိုပဲ select map ပြီးတော့လုတ်တာများပါတယ်အဲ့ဒါမှားပါတယ်နော်အဲ့တော့အဲ့ကျွန်တော် select map မယ် pass ဒီ pass ကိုပုံမှန်ထားမယ် pass ဒီပုံမှန် filter တဲ့ကောင်နေအောက်မှာထားမယ် select map လိုက်ပြီနော်ဒီ row number ကနေပြီးတော့ soft လုတ်လိုက်မယ်resist ထွက်ချင်တဲ့ v ဒီဘယ်ဘဲကောလမ်းမှာမှာတက်ရောက်မှုရှိချင်တယ်ခုနက k ကောလမ်းအခုကတော့ကျွန်တော်ဘယ်ကောလမ်းလဲဆိုရင် l ကောလမ်းဖြစ်သွားမယ်နော်ဒီမှာ l ကောလမ်း l ကောလမ်းမှာမလို့ just to a ဖြစ်မှာပေါ့ okay အဲ့ဆိုရင် pass ဖြစ်တဲ့ကောင်တွေကအပေါ်မှာ face ဖြစ်တဲ့ကောင်တွေကကျွန်တော်တို့အောက်မှာရောက်သွားပါမယ်နော်အဲ့တော့ကျွန်တော်တို့ရဲ့ဒီသင်ခန်းစာကကျွန်တော် formula 3ပုံ3နေရဲ့ပေါင်းလုံးမြောက်စားလေးရဲ့ကျွန်တော်ပြောရအောင်နော် formula copy ခုနေပြီးတော့မှ position မှာ10နဲ့တုံးဆိုပြီးတော့ကြီးလိုက်မယ်ခုနကပြောခဲ့တယ်ပဲဆက်လက်မှတ်လိုက်ပြီးကျွန်တော်တို့ဆွဲလိုက်ပေါ့မှတ်လာတော့ okay ဒါကျွန်တော်3ခုပဲဆက်လက်ဝင်ပါတော့เนาะဘွားတင်းနဲ့3မှာမှတ်အကြိမ်မှာ3ခုရဲ့ဆက်လက်ဝင်နေဆိုလဲအဲ့လိုပြုံးဖြစ်သွားမှာเนาะခုနက error မျိုးဖြစ်သွားမှာเนาะခုနက3ခုရဲ့ဆက်လက်ဝင်ပါတော့ကျွန်တော်3နေရွေးဖြစ်သွားเนาะတကယ်တော့ senior online senior 1 2 3 3ဝင်လုံးဆက်လက်မှတ်ပြီးပါမှာလောက်ပါမယ်okay အဲ့ဆိုရင်ကျွန်တော်တို့လူရောက်အများအများကြီးဆိုရင်ကျွန်တော်တို့အောင်ဆုံးတွေကိုကျွန်တော်တို့ဒီလို formula တုံးပြီးတော့တွဲလို့ရပါတယ်ဒါဆိုတော့ဒါကကျွန်တော်ရဲ့ basic သင်ခန်းစာပုံလို့ကျွန်တော်ဒီတော့ဒီ formula တုံးပုံတုံးလေးလေးပြရပါတော့ကျွန်တော် event a0 တွေပါရင်ပါဆိုရင်တော့ပို့ပြီးတော့အများကြီးတုံးလို့ရပါသေးတယ် okay ဟုတ်ကဲ့ပါအားလုံးကျေးဇူးတင်ပါတယ်ခင်ဗျာနောက်သင်ခန်းစာတွေမှာထပ်ပြီးတွေ့ကြပါမယ်နော်ကျွန်တော်ရဲ့ဒီ page လေးကိုလည်းသဘောကျရဲ့ဆိုရင် like and share လေးလုပ်ပေးဖို့တောင်းဆိုပါတယ်